မကွေးမြို့ရွှေလာမင်းထမင်းဆိုင်မှာအရဲဝင်းနဲ့ရဲတပ်ဖွဲ့ဝင်တွေကတနက်နဲ့ချိန်ရွယ်ပြီးဝင်ရောက်ရိုက်နှက်ခဲ့ကြတဲ့အတွက်အရေးယူပေးဖို့ကိုဇွန်လ18ရက်နေ့ကနိုင်ငံတော်အကြီးအကဲတွေနဲ့မကွေးတိုင်းဒေသကြီးအစိုးရအဖွဲ့ကိုကာယကံရှင်တွေက CCTV မှတ်တမ်းတွေနဲ့အတူတိုင်ကြားစာပေးဖို့ထားပါတယ်ဇွန်လ14ရက်နေ့မနက်ပိုင်းကထမင်းဆိုင်ပိုင်ရှင်အကိုဖြစ်သူကအပြင်ကနေပြန်လာပြီးမိတ်ဆွေတွေနဲ့စကားပြောနေချိန်မှာအမည်မသိသူ10ဦးခန့်ကဝင်ရောက်ရိုက်နှက်ခဲ့တာဖြစ်ပြီးဆိုင်တွင်းမှာရှိတဲ့သူတွေအားလုံးရိုက်နှက်ခံခဲ့ရတဲ့အတွက်ရဲခေါ်ဖို့ပြောတဲ့အချိန်မှာအဆိုပါရိုက်နှက်နေတဲ့သူတွေကရဲတွေဖြစ်တယ်လို့ပြောဆိုကဆက်လက်ရိုက်နှက်ခဲ့ကြရလို့ရိုက်နှက်ခံခဲ့ရတဲ့ထမင်းဆိုင်ပိုင်ရှင်ကပြောပါတယ်ဆိုင်တွင်းမှာရှိတဲ့ရှစ်တန်းကျောင်းသားအပါအဝင်လူ၅ဦးကိုနံပါတ်တုပ်တွေနဲ့ရိုင်းနှက်ခဲ့ပြီးရဲ့နောက်ရဲကတစီရောက်လာပြီးအရာဝတ်ဝတ်ထားသူတယောက်ကအားလုံးကိုတပ်ပစ်လိုက်လို့ရတယ်လို့ကြေငြာပြီးတနက်နဲ့အချိန်ချင်းချိန်ခဲ့တယ်လို့လည်းဆိုပါရယ်။ဒါကြောင့်အခုဖြစ်စဉ်နဲ့ပတ်သက်လို့ဥပဒေအရအရေးယူပေးဖို့ကိုနိုင်ငံတော်အကြီးအကဲတွေနဲ့တာဝန်ရှိသူတွေကို CCTV မှတ်တမ်းတွေနဲ့တကွတိုင်ကြားစာပေးဖို့ထားတယ်လို့ပြောပါရယ်။အဆိုပါဝင်ရောက်ရိုင်းနှက်မှုနဲ့ပတ်သက်ပြီးအသေးစိတ်သိရှိဖို့အတွက်မကွေးမြို့နယ်ရဲတပ်ဖွဲ့ကတာဝန်ရှိသူကိုတွားရောက်မေးမြန်းခဲ့ပေမဲ့ဖြေဆိုဖို့ညှင်းပယ်ခဲ့ပါတယ်ရှင်ဒေါခင်ကြီးဖောင်ဒေးရှင်းအတွက်မဟုတ်ပဲဝင်ကြီးဌာနအတွက်သာဘတ်ဂျက်တောင်းခံခြင်းသာဖြစ်တယ်လို့ပြန်ကြားရေးဝင်ကြီးဌာနကပြောဆိုလိုက်ပါတယ်ပြန်ကြိုင်းဝင်ကြီးဌာနရဲ့အခုဘတ်ဂျက်နှစ်အတွက်အသုံးစိတ်တောင်းခံရမှာဒေါခင်ဂျီဖောင်ဒေးရှင်းကရွေးရှားစာကြီးတိုက်ရင်တွေအတွက်73စီအသုံးစိတ်ပါဝင်ခဲ့ပြီးဒီရင်တွေကိုဝင်ကြီးဌာနကလွှဲပြောင်းရယူထားပြီးဖြစ်တယ်လို့ပြန်ကြိုင်းဝင်ကြီးဌာနပြန်ကြိုင်းရေးနဲ့မြို့သူဆက်ဆံရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဦးအေးကျွဲကပြောပါတယ်ပြန်ကြိုင်းဝင်ကြီးဌာနနဲ့ဒေါခင်ဂျီဖောင်ဒေးရှင်းတို့ဟာ2013ခုနှစ်ထဲကပူးပေါင်းဆောင်ရွက်နေတာဖြစ်ပြီးရွေးရှားစာကြီးတိုင်းရှင်တွေကိုတော့ပြန်ကြိုင်းဝင်ကြီးဌာနထံအပြီးလွှဲပြောင်းပေးခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်ဒီရွေးရှားစာကြီးတိုင်းတွေအတွက်73စီ30ကျပ်တန်း20ကျော်ကိုပြန်ကြိုင်းဝင်ကြီးဌာနကလွှတ်တော်မှာတောင်းခံခဲ့တာနဲ့ပတ်သက်ပြီးသတင်းမီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေဆိုခဲ့တာပါမိသားစုနဲ့24ခုကျွန်တော်ဒီရွေးရှားစာကြီးတိုင်းတွေနေတော့ဒီ service ပေးတဲ့ကောင်အစားအသောက်တွေဒီလောက်ကနေ24ရက်ရှိပါတယ်။ဒါတွေတော့ကျွန်တော်တို့ message နဲ့နေတော့နေဆက်လက်ခံရလို့ပြန်ကြိုင်းဝင်ကြီးဌာနပြန်ကြိုင်းရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနဒေါခင်ဂျီဖောင်ဒေးရှင်းကပြန်ကြိုင်းရေးဝင်ကြီးဌာနကိုလွှဲပြောင်းပေးအပ်ခဲ့ရမှာရွေးရှားစာကြီးတိုင်းရှင်တွေဒါမကပဲနေစာဝန်ထမ်းတွေလည်းပါဝင်နေပါတယ်။ဒီနေစာဝန်ထမ်းတွေအတွက်ကိုလည်းပြန်ကြိုင်းရေးကကြံ့ဝေ43တန်းအသုံးစိတ်တင်ပြထားတယ်လို့သိရပါတယ်။ဒေါခင်ဂျီဖောင်ဒေးရှင်းအနေနဲ့ပြန်ကြိုင်းဝင်ကြီးဌာနထံကိုရွေးရှားစာကြီးတိုင်းရှင်18စီးနဲ့လူမှုအခြေပြုဗဟိုဌာန16ခုကွန်ပျူတာနဲ့ဆက်ဆက်ပစ္စည်း306စုံတို့ကိုပြီးခဲ့တဲ့နှစ်စက်တင်ဘာ25ရက်နေ့ကလွှဲပြောင်းပေးရခဲ့တာဖြစ်ပြီးအဆိုပါလွှဲပြောင်းမှုကိုနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့တမရဟောင်းဦးထင်ကျော်တို့အပါအဝင်ပြည်အောင်စုဝင်ကြီးတွေလည်းတက်ရောက်ခဲ့ကြပါတယ်ရှင်စကိုင်းတိုင်းဒေသကြီးပင်လယ်ဘူးမြို့နယ်ကြော်ရွာကြီးကြီးရွာမှာဇွန်လ18ရက်နေ့မနက်ပိုင်းကကာလာတံမိုးကြက်သိန်းပေါင်း 6,600 ခန့်ရှိတဲ့မိုးရစေးဝါးတွေကိုဖမ်းဆီးရမိခဲ့ပါတယ်။ဒီပမာဏကတော့ပင်လယ်ဘူးမြို့နယ်မှာ2020ခုနှစ်အတွင်းဖမ်းမိတာအများဆုံးလို့မိုးတောက်ကျမိုးရတာအဖွဲ့အကောင်ဆောင်ဦးခင်စောဝင်းကပြောပါတယ်။အခုဖမ်းဆီးရမိတဲ့မိုးရစေးဝါးတွေနဲ့ပတ်သက်လို့စိုးထွေးကိုပင်လယ်ဘူးမြို့မှာရေစခန်းကအမှုဖွင့်အရေးယူဖမ်းဆီးပြီးဂွင်းဆက်တရခန်းဖော်ထုတ်ဖမ်းဆီးရမိရေလုံးဆောင်နေရလို့လည်းသိရပါပါတယ်ရှင်။ရခိုင်ပြည်နယ်ကြောင်ဖြူမြို့နယ်စိုင်းချုံကျေးရွာမှာတာဝန်ကျနေတဲ့ကြောင်ဖြူမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးရုံးကဝန်ထမ်းတဦးဇွန်လ16ရက်နေ့ညပိုင်းကဖမ်းဆီးခေါ်ဆောင်ခံခဲ့ရပြီးရဲ့နောက်အသက်ခံခဲ့ရတယ်လို့ကျောက်ဖြူမြို့မှရဲစခန်းမှူးဒူရဲမှူးကပြောပါရယ်အသက်ခံရတဲ့အမျိုးသားကိုအမည်မသိလူတစုကနေအိမ်ကိုလာရောက်ပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ကဇွန်လ18ရက်နေ့မနက်ပိုင်းမှာတော့ကျောက်ဖြူမြို့တောင်ရင်ရက်ွက်လေရင်ခွင်အနီးနားကရေနုံမြောင်းအနီးနားမှာဒဏ်ရာတွေနဲ့တိတ်ဆုံးနေရအောင်တွေးရှိခဲ့တယ်လို့ဆိုပါရယ်ဥကောင်လက်တွေနဲ့ဝမ်းပိုက်တွေမှာဒဏ်ရာတွေရရှိခဲ့ပြီးအသက်ခံခဲ့ရတာဖြစ်တယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်လို့ဇနီးဖြစ်သူကတရားလိုပြုလုပ်ကတိုင်ကြားခဲ့တာကြောင့်ကြောက်ဖြူမျိုးမရဲစခန်းမှာရဲစက်ကြီးပုံမနဲ့အမှုဖွင့်လက်ကစုံစမ်းစစ်ဆေးနေရလို့လဲကြောက်ဖြူမျိုးမရဲစခန်းမှုကပြောပါရရှင်
တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့တရားစွဲခံထားရတဲ့ခရစ်ယာန်တရားဟောဆရာစောဒေးဗစ်လာနဲ့နဝရဒိသန်သွင်းပိုင်ရှင်ဦးဝေထွန်းတို့ကိုဇွန်လ18ရက်နေ့ကမယန်းကုန်းမြို့နယ်တရားရုံးမှာ6ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ဇွန်လ18ရက်နေ့မယန်းကုန်းမြို့နယ်တရားရုံးမှာတရားလိုပြသက်သေးဆရာဝန်တဦးနဲ့တီးခတ်သူ2ဦးစုစုပေါင်း3ဦးတို့ကိုစစ်ဆေးခဲ့ပြီးတရားလိုပြတဦးကိုပယ်ချခဲ့ပါတယ်။လာမယ့်ဇွန်လ23ရက်မှာတော့ကြံရှိနေတဲ့တရားလိုပြသက်သေး3ဦးကိုအပြီးသက်စစ်ဆေးမှုတွေပြုလုပ်သွားမယ်လို့လည်းစွပ်စွဲခံရသူဘက်ကတရားလွှတ်တော်ရှင်နဲ့ဦးအောင်ကြည်ဝင်းကပြောပါတယ်။ဒီမှုဟာအများပြည်သူစိတ်ဝင်စားနေပြီးအရေးကြီးတဲ့အတွက်ရပ်ပေါင်း90အတွင်အပီးသက်စစ်ဆေးသွားမှလည်းဖြစ်ပါတယ်။ဒီမှုအတွက်တရက်လိုအပါဝင်လူပြသက်သေး14ဦးတရားရုံးကိုတင်သွင်းထားကတဦးကတော့ပယ်ချခံခဲ့ရပါတယ်ရှင်။မြစ်သားမြို့နယ်ထဲမှာတရားမဝင်ခဲတပ်ထုတူးဖော်ပြီးတဲဆောင်လာတဲ့ကားတွေကိုဖမ်းထားပြီးမှအကျိုးအကြောင်းမသိရဘဲပြန်လွှတ်တာတွေရှိရလို့မြစ်သားမြို့နယ်မဲဆန္ဒနယ်အမှန်တွင်မှလွှတ်တော်ကိုယ်စားလှယ်ဒေါ်သိန်းမြတ်မြတ်ကမန္တလေးတိုင်းဒေသကြီးလွှတ်တော်မှပြောဆိုခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးမြစ်သားမြို့နယ်ကြည်တိုင်ကျေးရွာအုပ်စုကံဆယ်ကျေးရွာအနီးမှာတရားမဝင်ခဲတပ်ထုတူးဖော်ရေးလုပ်ငန်းတွေလုပ်ကိုင်နေရတဲ့ပတ်သက်လို့ထိရောက်တဲ့အရေးယူတာတွေလုပ်ပေးဖို့ဇွန်လ18ရက်နေ့ကကျင်းပတဲ့မန္တလေးတိုင်းဒေသကြီးလွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်ဒေါ်သိန်းမြတ်မြတ်ကမေးမြန်းရာမှာပြောဆိုခဲ့တာပါ။ခဲတပ်ထုတရားမဝင်တူးနေတာကိုတိုင်းဆိုးရကို၃ချိန်တင်ပြပေမဲ့ထိရောက်တဲ့အရေးယူမှုမရှိတာကြောင့်လွှတ်တော်မှာမေးမြန်းရတာဖြစ်ပြီးခဲတပ်ထုတူးဖော်ရမှာမိုင်းခွဲတာတွေရှိတာကြောင့်အနီးနားမှာရှိတဲ့ကင်တားဆယ်ထိခိုက်မှာကိုစိုးရင်ရတယ်လို့ဆိုပါတယ်။ဒီလိုခဲတပ်ထုတရားမဝင်တူးတာကိုပြည်သူတွေကသတင်းပေးပေမဲ့သက်ဆိုင်ရာဌာနတွေကအရေးယူဖို့ပြက်ကွက်တာတွေရှိရလို့လည်းလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်။ဒီလိုလေကသတင်းပေးပါတယ်သတင်းပေးတော့လေဒီတောင်သက်ဆိုင်တဲ့ဌာနတွေကတောင်လို့ပြက်ကွက်နေနေဖြစ်ပါတယ်ဒီသက်ဆိုင်တွေမှာသက်ဆိုင်တွေကိုသက်ဆိုင်ဒီတဲဆောင်မှာတဲတွေကိုသက်ဆိုင်ပြီးပေါ်သွားတယ်ခေါ်သွားပြီးမှဒီဖမ်းသွားပြီးမှဒီအကျိုးကျေးဇူးပြရတဲ့အချိန်ဒီဒီခဲသားတွေပြန်ထွက်တာမျိုးတွေရှိပါဒီလိုမျိုးရှိနေတဲ့အကြောင်းကိုလည်းကျွန်မတို့လည်းဒီအထောက်အပံ့တွေနဲ့ရည်ရွယ်တွေနဲ့ဖတ်တန်းနေတယ်ဆိုတာဖြစ်တယ်လို့ဟိုတင်ပြပြီးလည်းဖြစ်ပါမျိုးနယ်စီမံခန့်ခွဲရေးကော်မတီအနေနဲ့2019ခုနှစ်နိုဝင်ဘာလတည်းကအဖွဲ့ပေါင်းစုံနဲ့ရှောင်းတခင်စစ်ဆေးတာတွေလုပ်နေပြီးတတော်ဦးစီးဌာနနဲ့အပူပိုင်းဒေသစိမ့်လန်းစုပြေဦးစီးဌာနတို့ပူးပေါင်းကကွင်းစင်းစစ်ဆေးရာမှာတရက်ခန့်တဦးကိုဖမ်းဆီးရမိခဲ့ပါတယ်။ဒါ့အပြင်တပ်ထုတွေဦးစီးဌာနအနေနဲ့လည်းဓာတ်တပ်ထုတရားမဝင်ထူပေါ်နေရတွေကိုအထက်ဌာနကတာဝန်ပေးတာဒါမှမဟုတ်တာဝန်သိပြီးသူတွေကတိုင်ကြားတာတွေရှိရင်သက်ဆိုင်ရာဌာနတွေနဲ့ချိတ်ဆက်ကအရေးယူတာတွေလုပ်နေတယ်လို့မန္တလေးတိုင်းဒေသကြီးတင်ရစာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးကပြောပါရရှင်ကိုဗစ် -19 ကာလအတွင်းရန်ကုန်မန္တလေးမြကြီးနားယထာခီးစဉ်ကိုယထာတစည်းသာပြေးဆွဲခဲ့ရခါနေဇွန်လ16ရက်နေ့ကစတင်ပြီးနောက်ထပ်တစည်းတိုးချဲ့ပြေးဆွဲသွားမယ်လို့မြမမြေထားပို့ဆောင်ရေးဌာနကပြောပါရယ်ကိုဗစ်ကာလအတွင်းမန္တလေးရန်ကုန်လမ်းပိုင်းမှာအမှတ်3အဆန်အမှတ်4အဆုံယထာနဲ့မန္တလေးမြကြီးနားလမ်းပိုင်းမှာအမှတ်41အဆန်အမှတ်42အဆုံယထာပြေးဆွဲခဲ့ပါတယ်။လမ်းမိုက်တွေမှာရှိတဲ့တခြားယထာတွေကိုတော့ဧပြီလ9ရက်နေ့တည်းကရက်ဆိုင်ထားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ရန်ကုန်မန္တလေးမြကြီးနားလမ်းပိုင်းမှာတစည်းသာပြေးဆွဲနေရတဲ့အတွက်ခီးတဲ့လိုက်ပါစီးနှင်းမှုများပြားပြီးရောဂါရှိသူပါလာပါကကူးစက်နိုင်ခြင်းများတာကြောင့်ထပ်တိုးပြေးဆွဲဖို့ဆောင်ရွက်တာဖြစ်တယ်လို့မြမမြေထားပို့ဆောင်ရေးဌာနမန္တလေးဘူရာယုံရုံပိုင်ချုပ်ကြီးကပြောပါတယ်။ယထာပေါ်မှာလည်း social distancing ဖြစ်စေဖို့စနစ်တကျဆောင်ရွက်ပေးမယ့်အပြင်ဘူဒာအဝင်မှာလည်းအပူချိန်တိုင်းတာနဲ့လက်ဆေးကန်တွေဆောင်ရွက်ပေးထားတယ်လို့လည်းဆိုပါရယ်လက်ရှိမှာတော့ခီးတဲ့လက်မှတ်တွေကိုထိုင်ကုန်ချားကကြိုတင်ရောင်းချပေးနေပြီးယထာလက်မှတ်ဈေးနှုန်းတွေကိုလည်းတုံ့ပြန်ခြင်းမရှိဘဲမူလအတိုင်းရောင်းချနေရလို့သိရပါရယ်ရှင်မွန်ပြည်နယ်မှာ COVID-19 ရောဂါကြောင့်ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုဇွန်လ30ရက်နေ့ထိတက်တန်းထပ်တိုးလိုက်ကြောင်းမွန်ပြည်နယ်အစိုးရဖွဲ့ကဇွန်လ18ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။လူစုလူဝေးနဲ့ကျင်းပမဲ့ပွဲလမ်းသဘင်အခမ်းအနားတွေကိုရပ်ဆိုင်းထားဖို့အပါအဝင်နေရက်ပြန်နေအတွက်ထုတ်ပြန်ထားတဲ့ညွှန်ကြားချက်9ချက်ကိုတက်တန်းထပ်တိုးထားတယ်လို့ဆိုပါတယ်။ဒါ့အပြင်ပြည်နယ်အတွင်းရှိပန်းချံတွေ၊ကမ်းခြေတွေ၊ရုပ်ရှင်ရုံးနဲ့ KTV ဆိုင်တွေကတော့အရင်အတိုင်းပိတ်ထားရအောင်မှာဖြစ်ပါတယ်။
ဖြေရှောင်းမှုတွေအနေနဲ့အခုအခါလက်ဖက်ရည်ဆိုင်စားတောက်ဆိုင်နဲ့အရက်ဘီယာဆိုင်တွေပြန်လည်ဖွင့်လှစ်ရောင်းချခွင့်ပေးထားပြီးကျန်းမာရေးနဲ့အာကစားဝင်ကြီးဌာနကထုတ်ပြန်ထားတဲ့ညွှန်ကြားချက်အတိုင်းလိုင်းနာဆောင်ရွက်ရမှာဖြစ်ပါတယ်။အခုလိုတက်တန်းတိုးမြင့်လိုက်တဲ့ဒေသန္တရအမိန့်ကိုလိုင်းနာခြင်းမရှိရင်ကူးစက်ရောဂါကာကွယ်နှိမ်နင်းရေးဥပဒေနဲ့အရေးယူသွားမယ်လို့ဆိုထားပါတယ်ရှင်။မွန်ပြည်နယ်မှာမတ်စမတက်သူတွေအရေးယူမှုကနေဓာငွေကျပ်သိန်း100နီးပါးရရှိထားတယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးမြင့်တန်းဝင်းကပြောပါရယ်နေအိမ်အပြင်ထွက်တိုင်းမတ်စမတက်သူတွေကိုဇွန်လ10ရက်နေ့ကစတင်ပြီးအရေးယူခဲ့တာဖြစ်ပြီးတော့ဇွန်လ18ရက်နေ့အထိမတ်စမတက်တဲ့သူ3000ကျော်ကိုဓာငွေရအရေးယူထားတာပါအဲ့လိုဒဏ်ရရေးယူရမှာမတ်စမတက်တဲ့သူတွေကိုဒဏ်ငွေကျပ်3000ဒဏ်ရိုက်ပြီးချုံမတ်စ2ခုနှုန်းနဲ့ပြန်လည်ပေးဝင်နေရပါမတ်စမတက်သူတွေကိုပထမအကြိမ်ဒဏ်ငွေကျပ်3000ဒုတိယအကြိမ်ဒဏ်ငွေကျပ်3000နဲ့တတိယအကြိမ်စစ်ဆေးတွေ့ရှိရင်တော့ကူးစက်ရောဂါကာကွယ်နှိမ်နင်းရေးဥပဒေနဲ့အရေးယူသွားမယ်လို့ပြည်내အစိုးရအဖွဲ့ကဆိုထားပါတယ်မတ်စမတက်သူတွေကိုအရေးယူရမှာဒဏ်ရိုက်ခံရသူရဲ့အမည်နေရာလိပ်စာနဲ့မှတ်ပုံတင်နံပါတ်ကိုပါတခါတည်းရယူထားပါတယ်။မတ်စမတက်တဲ့သူတွေကိုအရေးယူတဲ့လုပ်ငန်းစဉ်ကိုတော့ COVID ရောဂါထိန်းချုပ်နိုင်မှာရပ်ဆိုင်းသွားဖို့ရှိနေပါတယ်ရှင်။68မျိုးဆက်တွေအနေနဲ့ရည်ရွယ်ချက်တွေကိုဆက်ပြီးအကောင့်ထည့်ဖော်ဖို့အတွက်လာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြဖို့ဦးကိုကိုကြီးခေါင်းဆောင်နဲ့ပြည်သူ့ပါတီကတိုက်တွန်းလိုက်ပါတယ်။လက်ရှိနိုင်ငံတော်ရဲ့နိုင်ငံရေးလမ်းကြောင်းက2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ရှိပေမဲ့လွှတ်တော်နိုင်ငံရေးကပင်မနိုင်ငံရေးဖြစ်နေရကြောင်း68မျိုးဆက်တွေရဲ့ရည်ရွယ်ချက်တွေဆက်ပြီးအကောင့်ထည့်ဖော်ဖို့68မျိုးဆက်တွေရဲ့နိုင်ငံရေးသမိုင်းမပြောင်းစေဖို့အတွက်လာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြဖို့အကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်တာပါလာမယ့် 2020 နိုဝင်ဘာမှာကျင်းပမယ့်အထွေထွေရေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ကြမယ့် 68 မျိုးဆက်တွေကိုလည်းတက်နိုင်သလောက်အကူအညီတွေပေးသွားမယ်လို့လည်းပြည်သူ့ပါတီကဆိုပါတယ်။အခုလိုရွေးကောက်ပွဲဝင်ပြိုင်မှုတိုက်တွန်းတာနဲ့ပတ်သက်ပြီးတခြား68မျိုးဆက်ចောင်းသားတချို့ကိုလည်း DVB ကဆက်သွယ်မေးမြန်းခဲ့ပေမဲ့မှတ်ချက်မပေးခဲ့ကြပါဘူးရှင်။ထိုင်းနိုင်ငံအတွင်းပြစ်ဒဏ်ရရှိပြီးပြန်လည်လွတ်မြောက်လာသူတွေကိုစီစစ်လွှဲပြောင်းပေးဖို့နှစ်နိုင်ငံညှိနှိုင်းသဘောတူညီထားပေမယ့်ရွှေပြောင်းမြန်မာနိုင်ငံသားတွေနဲ့အတူပြန်လည်ဆင်လွတ်မှုတွေရှိနေရလို့ဇွန်လ18ရက်နေ့ကမြောက်ရီခရိုင်အုပ်ချုပ်ရေးမှူးဦးတေစာအောင်ကပြောပါရယ်ထိုင်းနိုင်ငံ Immigration Detention Center IDC ကနေပြန်လည်လွတ်မြောက်လာသူတွေကိုတရားစမ်းမရေးဆောင်ရှားမှုအပြည့်အဝပေးနိုင်ဖို့နဲ့ကူးစက်မှုမရှိစေဖို့အတွက်လာဝကအလို့သမားညွှန်ကြားရေးဦးစီးဌာနနဲ့သက်ဆိုင်ရာဌာနတွေကထိုင်း BCF ဆုံးမှာဇွန်လ16ရက်နေ့ကဆွေးနွေးတာတွေထပ်မံလှုပ်ဆောင်ခဲ့ပါတယ်။ပြည်ပနိုင်ငံတွေကနေပြန်လည်ဝင်ရောက်လာတဲ့သူတွေစီကရောဂါပိုးတွေ့ရှိတာတွေရှိနေတဲ့အတွက်ကျန်းမာရေးစစ်ဆေးမှုတွေကို quarantine ဝင်ရောက်ပြီး9ရက်မြောက်နေ့မှာထပ်မံပြီးစစ်ဆေးသွားမယ်လို့တာဝန်ရှိသူကဆိုပါတယ်။မြောက်ရီမြို့အမှတ်နဲ့ချစ်ကြည်ရေးတံတားကနေမေလ23ရက်နေ့ကစတင်ပြီးဒီကနေ့အထိမလေးရှားနိုင်ငံနဲ့ထိုင်းနိုင်ငံတွေမှာအကြောင်းမျိုးမျိုးနဲ့ပြစ်ဒဏ်ရရှိလွတ်မြောက်လာသူ600ကျော်ရှိပြီးထပ်မံဝင်ရောက်ဖို့ကြံရှိနေပါသေးတယ်ရှင်။ကရင်ပြည်နယ်မြောက်ရီမြို့အမှတ်၄ရပ်ကွက်မြန်မာထိုင်းနယ်စပ်တောင်ရင်မြစ်ကြောက်ပြာကိန်းအောက်ကြိုင်လမ်းမှာတရားမဝင်လောင်းကစားပြုလုပ်နေကြောင်းသတင်းရတဲ့အတွက်မြန်မာတပ်မတော်မြန်မာနိုင်ငံရဲတပ်ဖွဲ့စီကံထိန်းသိမ်းရေးနေကြားဆောင်တပ်နဲ့တာဝန်ရှိသူတွေပူးပေါင်းတွားရောက်စစ်ဆေးရမှာတရားမဝင်လောင်းကစားဂိမ်းဆက်၁၀လုံးနဲ့အတူထိုင်းကုန်တွေတရုတ်နိုင်ငံသားအပါ၃ဦးကိုမနေ့ကဖမ်းဆီးခဲ့မိပါတယ်COVID-19 ကာလမှာလူစုလူဝေးပြုလုပ်နေတဲ့နေရာတွေကိုစစ်ဆေးရမှာမြောက်ရီမြို့အမှတ်လေးရပ်ကွက်အေးတာယာလေးလမ်းမှာလောင်းစားပြုလုပ်နေတဲ့ဂိမ်းဆိုင်တွေမှာလောင်းကစားဂိမ်းဆက်လေးလုံးနဲ့အတူထိုင်ကုန်တွေတင်စီရမိခဲ့တာပါအခုဖန်စီရမိတဲ့တရားမဝင်ဂိမ်းဆိုင်အစအုံပိုင်ရှင်ကိုတော့စုံစမ်းစစ်ဆေးပြီးတော့တရားဥပဒေအရအရေးယူသွားမယ်လို့ဆိုပါတယ်ရှင်ဒီမိုကရေစီနဲ့တိုင်းရင်းသားအရေးတက်ကြွလှုပ်ရှားသူနော်အောင်လှကိုလာမယ့်2020ထွေထွေရွေးကောက်ပွဲမှာရန်ကုန်တိုင်းဒေသကြီးကရင်တိုင်းရင်းသားရေးရဝင်ကြီးနေရာအတွက်ဝင်ရောက်ရှင်ပြိုင်မှုရွေးချယ်လိုက်ကြောင်းတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီ UNDP ကထုတ်ပြန်လိုက်ပါတယ်။နော်အောင်လှဟာ1988ဒီမိုကရေစီရေးတော်ပုံမှာစတင်ပါဝင်ပြီးနောက်နိုင်ငံရေးလောကကိုဝင်ရောက်လာသူဖြစ်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီမှဗဟုအမျိုးသမီးအဆင့်ထိတာဝန်ယူခဲ့ပူးသူဖြစ်ပါတယ်
စင်စိုးရလက်ထက်ကဒေါ်အောင်ဆန်းစုတီလွတ်မြောက်ရေးအတွက်ရွှေကုံဖျားမှာအင်္ဂါနေ့တိုင်းစုတောင်းပွဲပြုလုပ်ခဲ့ရမှာပါတီစည်းကမ်းနဲ့မကန့်ညီလို့ဆိုပြီး NLD ပါတီမှပါတီဝင်အဖြစ်ထုတ်ပယ်ခံခဲ့ရပါတယ်သူဟာနိုင်ငံရေးလောကကိုစတင်ဝင်ရောက်ခဲ့တဲ့ကနေကအချိန်ချင်းဖန်ဆီးခံရတရားစွဲခံရထောင်အချိန်ချင်းကြားခံခဲ့ရဘူးသူဖြစ်ပါတယ် UNDP ပါတီအနေနဲ့လွှတ်တော်ကိုယ်စားလှယ်လောင်းတွေစီစစ်ရွေးချယ်ဖို့အတွက်လည်းကော်မတီတရက်ဖွဲ့စည်းထားပြီးအဲ့ဒီကော်မတီမှာ1990အမတ်ဟောင်းတွေဖြစ်တဲ့ဦးခွန်ထွန်းဦးဦးနိုင်နိုင်ခွန်မောင်ကိုပန်းအပါအဝင်အဖွဲ့ဝင်ကိုဦးပါဝင်တယ်လို့ပါတီကထုတ်ပြန်ထားပါတယ်ရှင်အိန္ဒိယမြန်မာနယ်စပ်တမူးမြို့မှာအိန္ဒိယကနေပြန်လာမဲ့သူတရာကျော်ကိုမြို့အလယ်မှာရှိတဲ့ဆက်ရောင်ဘလူးခမ်းမှာစုပြီးထားဖို့တပ်ဆိုင်ရာကစီစဉ်နေရကိုတမူးဒေသခံတွေကမလိုလားမှုတွေစိုးရိမ်မှုတွေရှိနေရကြောင်းတခြားနေရာမှာထားဖို့စီစဉ်နေရလို့တမူးမြို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးနိုင်နိုင်ဝင်းကပြောပါရယ်အိန္ဒိယကပြန်လာမဲ့သူတရာကျော်ဟာအိန္ဒိယနိုင်ငံမဏိပူရာပြည်နယ်ကဖြစ်ပါရယ်တမူးမျိုးဆက်ရောင်ဘလူးခမ်းမတခုထဲမှာလူပေါင်းတရာကျော်ထားရှိဖို့ခမ်းမအနေထားခြင်းနဲ့အပြင်မျိုးလယ်မှာဖြစ်လို့လူသူနီးပြီးရောဂါကူးစက်မှာစိုးရိမ်တာကြောင့်ဒေသခံတွေကမလိုလားကြတာဖြစ်ပါတယ်။ကွာရန်တင်းဝင်သူတွေအတွက်စားစရိတ်ကိုတော့တိုင်းဆိုးရကတာဝန်ယူသွားမယ်လို့သိရပြီးအခုအိန္ဒိယပြည်တွေကိုတော့အရင်ကထိုင်းနိုင်ငံနဲ့တရုတ်နိုင်ငံကပြန်လာသူတွေကိုကွာရန်တင်းထားတဲ့တမူးမျိုးအဝင်နာက BRTF အိန္ဒိယစခန်းမှာထားရှိသွားမယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံအတွင်းကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုတိုက်ဖျက်ရေးအတွက်အမေရိကန်ပြည်ထောင်စုကဒေါ်လာ4သန်းထပ်မံပေးအပ်သွားမယ်လို့မြန်မာနိုင်ငံအမေရိကန်တန်ယုံကသတင်းထုတ်ပြန်ပါတယ်။အမေရိကန်နိုင်ငံကမြန်မာနိုင်ငံအတွင်းကိုဗစ်တိုက်ဖျက်ရေးအတွက်ပေးအပ်လာခဲ့တာဒေါ်လာ 13.5 သန်းရှိသွားပြီဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ကိုဗစ် -19 ရောဂါတုံ့ပြန်တိုက်ဖျက်ရေးအတွက်မြန်မာနိုင်ငံကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကိုနည်းပညာအကူအညီတွေပေးအပ်လျက်ရှိရလို့လည်းသိရပါတယ်။မြန်မာနိုင်ငံရဲ့ COVID-19 တုံ့ပြန်တိုက်ဖျက်ရေးအတွက်ပေးအပ်တဲ့ American Dollar 13.5 သန်းဟာနိုင်ငံတဝန်ကျန်းမာရေးကဏ္ဍအတွက်ရေရှည်ပူးပေါင်းဆောင်ရွက်မှုကိုအားဖြည့်ပေးရလို့ American တန်ယုံယာယီတာဝန်ခံ George Sibley ကပြောပါရရှင်စကိုင်းတိုင်းဒေသကြီးဘန်းမောင်ဝင်းတုံနဲ့ပင်လယ်ဘူးမြို့နယ်အတွင်းစီးပွားဖြစ်တပ်ထုထုတ်လုပ်နိုင်ဖို့မဖြစ်နိုင်တဲ့အတွက်တပ်ထုရှာဖွေနေတဲ့ကုမ္ပဏီကဆွန့်လွတ်သွားပြီလို့ဘူမိဖေဒလီလာရင်နဲ့ဓာတ်တပ်ထုရှာဖွေရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာသက်တင်ညွန့်ကပြောပါရယ်။အဲဒီဒေသတွေမှာတပ်ထုရှာဖွေစမ်းသပ်တိုင်းတိုင်းရင်နဲ့ဖြင်းမြောက်နိုင်စွာလီလာမှုအတွက်area 138,682.855 ဧကကိုခြားထားပေးခဲ့တာဖြစ်ပါတယ်။မြန်မာတပ်ထုတွင်နီးဥတွေ12ကမှဆိုရင်ဧကပေါင်း 518,910 ဧကအထိရှောက်ထားနိုင်တယ်လို့ဖော်ပြထားတာကိုလည်းတွေ့ရပါတယ်။ဝင်းတုံကုမ္ပဏီကိုခွင့်ပြုပေးခဲ့တာဟာ NLD နိုင်ငံကဦးဝင်းထိန်ရဲ့တမတ်ဖြစ်သူပါဝင်နေတယ်ဆိုပြီးပြောဆိုမှုတွေရှိနေရတဲ့ပတ်သက်ပြီးလည်းမဟုတ်မှန်ကြောင်းတတ္ထုဦးစီးဌာနရဲ့အမြဲတမ်းအတွင်းဝင်ဦးမမင်းဦးကရှင်းပြပါရယ်တတ္ထုရှာဖွေစမ်းသပ်တိုင်းတိုင်းရေးလုပ်ငန်းလုပ်ကိုင်ဖို့အတွက်ဝင်းတို Resource Company Limited ကဩစတြေးလျနိုင်ငံ Brisbane မြို့ Panx Company Limited ကရှယ်ယာ90ရာခိုင်နှုန်းနဲ့မြန်မာနိုင်ငံက Myanmar Resource Energy Group International Company Limited က100ရာခိုင်နှုန်းအကျိုးတူပူးပေါင်းပြီး2015ခုနှစ်ကကုမ္ပဏီမှတ်ပုံတင်ခဲ့တာဖြစ်တယ်လို့သိရပါရယ်ကုမ္ပဏီအနေနဲ့အဲ့ဒီဒေတာတွေက area ပေါင်း 23,331.3 ဧကကို2018ခုနှစ်ဇူလိုင်လကစတင်အစိုးပြုလွှာတင်လျှောက်ခဲ့ပြီး2018ခုနှစ်နီးဥပဒေသင့်နဲ့အညီလောက်ွက် area 139,514.855 ဧကအဖြစ်ပြင်ဆင်ပြောင်းလဲလျှောက်ထားခဲ့လို့ဆိုပါတယ်။အဲ့လိုလျှောက်ထားခဲ့မှုကိုတော့သက်ဆိုင်ရာဌာနတွေနဲ့ဆွေးနွေးတင်ပြခဲ့ပြီးတတော်ဆိုင်ခင် area 3832ပါဝင်ခဲ့တာကြောင့်ရှော့6ခွင့်ပြုပေးထားတာဖြစ်တယ်လို့လည်းသိရပါရရှင်ပကုံးမြို့ကလိစေယုံမှာတက်ရောက်ကူတာနေတဲ့အတီးပြုလူနာ233မှာပိုးမတွေ့ရတဲ့အတွက်အရေးပေါ်အခန်းလေးကနေထုတ်ပြီးစေယုံရဲ့အပေါ်တီးတန်ခံမှာတပတ်ထားရှိမှာဖြစ်ပြီးအခြေအနေကောင်းတယ်ဆိုရင် home quarantine တပတ်ဆက်နေခိုင်းမယ်လို့ပကိုတိုင်ပြည်သူ့ကျန်းမာရေးဦးစီးမှုဒေါက်တာအင်းငိမ့်ကပြောပါရယ်အဲ့ဒီမျိုးသားကထိုင်းနိုင်ငံကနေပြန်လာသူဖြစ်ပြီးမြောက်ရီမြို့ကတဆင်မေလ26ရက်နေ့ကပကုံးမြို့နယ်ဖျားကြီးမြို့နယ်က quarantine ကိုရောက်ရှိကမေလ29ရက်နေ့ညမှာ
ညောင်လေးပင်အထက်ကနှစ်ရှိကွာရန်တင်းကိုရောက်ရှိခဲ့ပြီးတော့အိယာမတဆင်ဒိုနာဇာမျိုးကကွာရန်တင်းကိုထပ်မံရောက်ရှိခဲ့ပါတယ်။ယောဂပိုးတွေးစဉ်ကလေးကလည်းသူ့မှာဖျားတာနာတာနှာစီးချောင်းဆိုးတာတစုံတရာမရှိခဲ့ဘူးလို့သိရပါတယ်။ညောင်လေးပင်မျိုးကအတီးပြုလူနာ233မှာ COVID-19 ယောဂပိုးတွေ့ရှိကြောင်းဇွန်လ3ရက်နေ့မနက်ကကျန်းမာရေးဝန်ကြီးဌာနကနေထုတ်ပြန်ကြေညာခဲ့ပြီးနောက်ပဲခူးမျိုးက COVID လူနာတွေကူတာဖို့ပြင်ဆင်ထားတဲ့ကလိစေယုံကိုပို့ဆောင်ကူတာခဲ့ရဖြစ်ပါတယ်ရှင်။ဆွန်လာ18ရက်နေ့အတွက်ဓာတ်ခွဲနမူနာ2096ခုကို2တုပ်ခွဲစစ်ဆေးတဲ့အရ COVID-19 အတည်ပြုလူနာတအူတွေ့ရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကဒီကနေ့မနက်မှာထုတ်ပြန်ပါတယ်။အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန်ကဓာတ်ခွဲနမူနာ1052ခုစေတုဒေသနာဦးစီးဌာနကဓာတ်ခွဲနမူနာ159ခုပြည်သူ့ကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနမန္တလေးကဓာတ်ခွဲနမူနာ385ခုနဲ့ရန်ကုန်မြို့အမှတ်1တပ်မတော်စေယုံကြီးကဒင်တထောင်ကဓာတ်ခွဲနမူနာ512ခုစုစုပေါင်းဓာတ်ခွဲနမူနာ2096ခုကိုစစ်ဆေးပြီးစီခဲ့တာပါလူနာသစ်အမှတ်263ဟာအတိပြုလူနာ262နဲ့ထိတွေ့မှုရှိသူအမျိုးသမီးဖြစ်ပြီးအသွားအလာကန့်သတ်စောင့်ကြည့်ထားသူဖြစ်ပါတယ်။လက်ရှိမှာတော့လူနာကိုမောင်တော်ပြည်သူဆေးရုံမှာဆေးကုသမှုခံယူစေမယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာဒီကနေ့မနက်၈နာရီအထိ COVID-19 အတိပြုလူနာ263ဦးသေဆုံးသူ6ဦးနဲ့ဓာတ်ခွဲအတိပြုလူနာဟောင်းတွေရဲ့ဓာတ်ခွဲနမူနာစစ်ဆေးမှုမှာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့သူစုစုပေါင်း185ဦးရှိနေပါတယ်ရှင်။လူနာအမှတ်263ရဲ့ဖခင်ဟာအသက်63နှစ်အရွယ်လူနာအမှတ်262ဖြစ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကူတူဘာလောင်ဒုက္ခသည်စခန်းမှာဆေးကုသမှုခံယူပြီးမေလာဇန်းပိုင်းကဘူတီတောင်မြို့ကိုပြန်လည်ရောက်ရှိလာသူဖြစ်ပါတယ်။ဇွန်လ5ရက်နေ့ကမှအိန္ဒိယချင်းတွေရဲ့သတင်းပေးချက်အရအုပ်ချုပ်ရေးနဲ့ကျန်းမာရေးဌာနကအဲ့ဒီအမျိုးသားကိုသိရှိခဲ့ပြီးနေအိမ်ကိုဇွန်လ5ရက်နေ့မှာသက်ဆိုင်ရာတာဝန်ရှိသူတွေကသွားရောက်စစ်ဆေးခဲ့ရမှာဘင်္ဂလားဒေ့ရှ်နိုင်ငံမှာဆေးသွားရောက်ကုသတာမရှိဘူးလို့ညင်းဆိုခဲ့ပါတယ်။ဇွန်လ6ရက်နေ့မှာတော့ထပ်မံသွားရောက်စစ်ဆေးရာဘူတီတောင်မြို့နယ်တောင်ပစာကျေးရွာအုပ်စုကြီးနှုတ်ဒီကျေးရွာမှာရှိတဲ့သူ့သမီးနေအိမ်ကိုထွက်ပြေးသွားခဲ့တာဖြစ်ပါတယ်။အဲ့နောက်သူကိုကြီးနှုတ်ဒီကျေးရွာကနေဖမ်းဖို့ပေးဖို့အုပ်ချုပ်ရေးဌာနကအမိန့်ထုတ်ခဲ့တဲ့အတွက်ဘူတီတောင်မြို့ကိုပြန်လည်ထွက်ပြေးလာပါတယ်။ဇွန်လ10ရက်နေ့မှာသူ့ရဲ့နှာခေါင်းနဲ့အာခေါင်းတိုးပတ်ယူပြီးတခွဲစစ်စေးရမှာဇွန်လ15ရက်နေ့မနက်မှာယောဂပိုးတွေ့ရှိကြောင်းကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကတရားဝင်သတင်းထုတ်ပြန်ထားပါတယ်အခုကူးစက်ခံရသူလူနာအမှတ်263ဟာလေကြီးနှုတ်ဒီကြီးရွာကိုလာရောက်နေထိုင်ခဲ့တဲ့ဖခင်ဖြစ်သူလူနာအမှတ်262ကတဆင်ယောဂပိုးကူးစက်ခံရတာဖြစ်ပါတယ်။လက်ရှိရခိုင်ပြည်နယ်အတွင်း COVID-19 ယောဂပိုးတွေ့ရှိသူစုစုပေါင်း9ဦးထိရှိနေပါတယ်။ဘူတီတောင်မြို့မှာ3ဦး၊မောင်တော်မြို့မှာ4ဦးတွေ့ရှိထားပြီးတန်တွဲမှာ1ဦးနဲ့တောင်ကုန်းမြို့မှာ2ဦးလို့ဖြစ်ပါတယ်ရှင်။ဒုတိယကိုဗစ်လိုင်းဟာပထမထက်ဆိုးပိုးရာပိုများတယ်ဆိုတာကိုလေ့လာထားသူတွေကသုံးသပ်ထားတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကသူမရဲ့ Facebook စာမျက်နှာမှာဇွန်လ18ရက်နေ့ကရေးသားထားပါတယ်။ပထမလိုင်းကိုလွယ်လွယ်နဲ့ကြော်လွှားနိုင်ခဲ့တာမဟုတ်ဘဲငွေအင်အား၊လူအင်အား၊စိတ်ဓာတ်အင်အား၊အင်အားအမျိုးမျိုးရင်းနှီးခဲ့ရတယ်လို့ရေးသားထားပါတယ်။မြန်မာနိုင်ငံမှာကျန်းမာရေးစီမံစည်းကမ်းတွေကြက်ကြက်မမတ်ချပြီးကိုဗစ်ကာကွယ်ရေးဆောင်ရွက်ခဲ့တာ3လတင်တင်အောင်မပြည့်သေးတဲ့အချိန်မှာတီးမခံနိုင်တော့တဲ့သူတွေကိုမြင်နေရတယ်လို့ဆိုပါတယ်။ကိုဗစ်စိန်ခေါ်မှုကြီးကိုကြွာလာနိုင်ပြီလို့တရားဝင်ကြေညာတဲ့နိုင်ငံအချို့မှာကိုဗစ်ပြန်လည်တွေ့နေရတယ်လို့လည်းသတိပေးရေးသားထားပါတယ်။ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့စီမံစည်းကမ်းတွေကိုလိုက်နာကြဖို့ကိုလည်းသတိပေးရေးသားထားပါတယ်ရှင်။ကုန်ညမ်းကနေကုန်ကြောထုတ်လုပ်နိုင်အောင်စိုက်ပျိုးရေးကဏ္ဍကိုမြင့်တင်ပေးဖို့လိုအပ်နေပြီးတောင်သူအစိုးရနဲ့လုပ်ငန်းရှင်တွေပူးပေါင်းပြီးဆောင်ရွက်မယ်ဆိုရင်မတိုးတက်နိုင်စရာမရှိဘူးလို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောကြားခဲ့ပါတယ်။ဒီကနေ့ပြုလုပ်တဲ့ COVID-19 နဲ့လေယာဉ်စိုက်ပျိုးရေးကဏ္ဍအပေါ်သက်ရောက်မှုများတွေးဆောင်ပွဲမှာပြောကြားခဲ့တာပါ။ COVID ကာလအတွင်းမှာတောင်သူတွေစိုက်ပျိုးတဲ့သီးနှံတွေတည်ယူပို့ဆောင်နိုင်ရေးအတွက်ဆောင်ရွက်ပေးဖို့စံစဘာတစ်မျိုးနဲ့အဓိကထားစိုက်ပျိုးတာမျိုးမဟုတ်ဘဲတခြားသီးနှံတွေကိုလည်းထည့်သွင်းစိုက်ပျိုးကြဖို့ရာသီဥတုပြောင်းလဲဖြစ်စဉ်တွေအပေါ်လာရောညီထွေဖြစ်အောင်စိုက်ပျိုးနေရတဲ့အတွက်မြန်မြန်ဆန်ဆန်ပြောင်းလဲတတ်တဲ့အလေးအကျင့်တွေလည်းလိုအပ်နေရလို့လည်းထောက်ပြခဲ့ပါဗျာ။
ဒါအပြင်တောင်သူလယ်သမားတွေဟာနိုင်ငံအင်အားဖြစ်တဲ့အတွက်ကိုယ်ပိုင်ဝင်ခြင်းနဲ့နိုင်ငံအတွက်အကျိုးဖြစ်ထွန်းစေတဲ့အင်အားကြီးတဲ့တောင်သူလယ်သမားတွေဖြစ်စေခြင်းတယ်လို့လည်းပြောကြခဲ့ပါတယ်ပြည်တော်ပြန်တွေထဲမှာလည်းလေယာစိုက်ပျိုးရေးကျွမ်းကျင်လုပ်သားတွေပါလာနိုင်တဲ့အတွက်ပြည်ရင်းမှာလိုအပ်တဲ့လုပ်ငန်းခွင်တွေမှာဝင်ရောက်လုပ်ကိုင်နိုင်အောင်ဆောင်ရွက်ပေးစေချင်တယ်လို့လည်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကတိုက်တွန်းခဲ့ပါတယ်ရှင်လူပါလိမ့်မယ်ချင်းအဲ့တော့တမီးတို့ဆိုလို့ရှိရင်အခုအဓိကပြောသွား